အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြုတ်ပြသွားမယ့်အကြောင်းအရာကတော့လီယနာတတိနှစ်ယောက်ရဲ့ပြန်ဆန်မှုကနေပြီးတော့ပိုလာတဲ့အတခုအကြောင်းကိုပြောပြသွားမှာဖြစ်ပါတယ် which owns Facebook and Instagram has officially launched its new app Threads. The app will be linked to Instagram and is widely seen as a potential rival to Twitter. Application ရဲ့နာမည်ကကျတော့ Threads လို့ခေါ်ပါတယ်။ဒီ Threads ကိုပြီးခဲ့တဲ့6ရက်နေ့ကတရားဝင်မိတ်ဆက်ပေးတာဖြစ်ပါတယ်။ဒီ application က Twitter ရဲ့ကန်တက်ချက်တွေအခွင့်ကောက်ခံမှုတွေ user တွေရဲ့ complaint တွေမြင့်တက်နေတဲ့အချိန်မှာ Meta ရဲ့ company ပိုင်ရှင် Mark Zuckerberg နေပြီးတော့တရားဝင်မိတ်ဆက်ပေးလိုက်တာဖြစ်ပါတယ်။ဒီ application ကို Twitter killer ဆိုပြီးတော့အများကမှတ်ချက်ပေးနေကြပါတယ်။ Threads is deadly serious for Twitter. It's been branded the Twitter killer. စကားကိုရှိရှိဝေးပြောမနေတော့ပဲဒီ application ကိုဘယ်လိုမျိုး download ဆွဲယူလို့ရမလဲဘယ်လိုမျိုး account ဖွင့်ပြီး download ရမလဲဆိုတဲ့အကြောင်းဆက်ပြီးတော့ပြောရအောင်ဒီ application ကိုနီးတစ်မျိုးနဲ့ download ဆွဲယူလို့ရပါတယ်ဖုန်းထဲက Play Store ထဲကိုဝင်လိုက်ပါ iOS တမများအတွက်ဆိုရင်တော့ App Store ထဲကိုဝင်လိုက်ပါပြီးတာနဲ့ search bar ကနေပြီးတော့Threads ဆိုပြီးတော့ရိုက်ရှက်လိုက်ပါဒီမှာဒီ logo လေးနဲ့ application ကိုမြင်ရမှာဖြစ်ပါတယ်ဒီကနေနေပြီးတော့လည်း download ဆွဲယူလို့ရပါတယ်နောက်တစ်နည်းအနေနဲ့ကကြတော့ကျွန်တော်တို့ဖုန်းထဲမှာ Instagram account ရှိဖို့လိုပါတယ် Instagram app ရှိဖို့လိုပါတယ် Instagram တဲ့ကိုဝင်လိုက်မယ်အောက်က profile ပုံလေးကိုနှိပ်လိုက်ပါမယ်အပေါ်ကအဆက်သုံးဆက်ကိုနှိပ်လိုက်ပါမယ် Setting and privacy ရဲ့အောက်မှာ dress ဆိုတဲ့အကိုမြင်ရမှာဖြစ်ပါတယ်ဒီတွင်ထိုးပုံစံလေး logo လေးနဲ့ dress ကိုမြင်ရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်ပါမယ် Git ကိုထောက်လိုက်ပါမယ် install ကိုထောက်လိုက်ပါမယ် download ဆွဲလို့ပြီးတော့ပါပြီ open ကိုနှိပ်လိုက်ပါမယ် Instagram account နဲ့ဝင်လို့ရပါတယ်ဒါလေးကိုနှိပ်လိုက်ပါမယ်ဒီမှာဆိုရင် bio ရေးလို့ရပါတယ် bio ဘယ်လိုမျိုးရေးမှလဲကိုယ်စကြိုက်ရေးလို့ရပါတယ် link ချက်လို့ရပါတယ်ကိုယ်စကြိုက် link ကိုဒီမှာလာပြီးတော့ချက်လို့ရပါတယ်မချက်တော့ပါဘူးတော့အပေါ်ကမြားလေးကိုနှိပ်လိုက်ပါမယ် profile privacy ကို public ထားမှလား private ထားမှလားကိုယ်စကြိုက်ထားလို့ရပါတယ် public ကိုထားလိုက်ပါမယ် continue ကိုနှိပ်လိုက်ပါမယ်ဒီ account ကို Instagram နဲ့ချိန်ထားတာဖြစ်တဲ့အတွက်ဒီမှာ Instagram မှာ follow လုပ်ထားတဲ့လူတွေဒီမှာပို့လာမှာဖြစ်ပါတယ်ဒီ application မှာလည်းဆက်ပြီးတော့ follow လုပ်သွားမယ်ဆိုရင်ရနေပြီးတော့ follow လုပ်သွားလို့ရပါတယ် follow မလုပ်ဘဲနဲ့ရမယ် next သွားလိုက်မယ်ပို့အပေါ်ကများလေးကိုနှိပ်လိုက်ပါမယ်အောက်က join thread နှိပ်လိုက်ပါမယ်အပေါ်က allow ကိုနှိပ်လိုက်ပါမယ်ကိုယ်စိတ်ကြိုက် profile ပုံကိုချိန်မယ်ဆိုရင် edit profile ကိုနှိပ်လိုက်ပါမယ် profile ပုံလေးကိုနှိပ်လိုက်ပါမယ် Instagram နေပြီးတော့ profile ပုံကိုခေါ်မှလာဒါမှမဟုတ်ဖုန်းကနေပြီးတော့ယူမှလာကိုယ်စိတ်ကြိုက်ယူလို့ရပါတယ် Instagram နဲ့ပဲယူလိုက်ပါမယ်ဒါလေးကိုနှိပ်လိုက်ပါကိုယ့်ရဲ့ profile ကို private ပြန်ပြောင်းချင်တယ်ဆိုရင်ခုနကကျွန်တော်ပြောသလိုပဲ app profile နေပြီးတော့ဒီမှာအောက်ဆုံးမှာပါလဲဆိုတော့ private profile ဆိုတာပါပါတယ်ဒါလေးကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့ profile က private ဖြစ်သွားပါမယ် home ကိုကြည့်အောင် home ထဲမှာဆိုရင်ဒီလိုမျိုးခု thread တုံးတဲ့လူကတော်တော်လေးကိုများနေပါပြီဒီမှာ Twitter လိုပဲဒီ application ကစာသားဒီ application က Twitter လိုပဲစာသားအတားပေး application တစ်ခုဖြစ်ပါတယ် search bar ကနေပြီးတော့ကိုကြိုက်တဲ့ဟာကိုရိုက်ရှက်လို့ရပါတယ် post တစ်ခုတင်ဖို့အတွက်ဒါလေးကိုနှိပ်လိုက်ပါမယ်ဒီမှာကိုစကြိုက်စာတင်လို့ရပါတယ်ဗီဒီယိုဒါမှမဟုတ်ရင်ဓာတ်ပုံကိုတွေးပြီးတော့တင်ချင်တဲ့ဆိုရင်အောက်မှာပါတဲ့ attach fan ပုံစံလေးကိုနှိပ်လိုက်ပါမယ်အလောင်းကိုနှိပ်ပြလိုက်ပါမယ်ပုံတစ်ပုံရွေးပြီးတော့တင်ကြည့်အောင် post ကိုနှိပ်လိုက်ပါမယ်ဒီမှာ post တင်ပြီးသားဖြစ်သွားပါပြီဒီ application နဲ့ပတ်သက်ပြီးနောက်ထပ်ထွက်လာတာရှိရင်ထပ်ပြီးတော့တင်ပေးပါမယ်ကျွန်တော်ရဲ့ channel ကိုလည်း like subscribe လုပ်ပြီးတော့ပုံမမေ့ပါနဲ့ဟုတ်ဗျ